အားကစားခန်းမကိုတည်သွားနေတော့မစ်စစ်ကော်ဝဲဆိုတဲ့ဆီယာမကမြင်လိုက်တာနဲ့ဒီကောင်ကျောင်းထဲမှာဘုံဖောက်မလို့ထင်သွားတယ်ပြီးတော့ကျွန်တော်ကိုကျောင်းအုပ်ကြီးရုံးခန်းကိုခေါ်သွားတယ်ကျောင်းအုပ်ကြီးကမီးတောင်ကိုစပွဲပေါ်တင်ပြီးစူးစမ်းကြည့်နေတယ်ဒါပေမဲ့ပိုစတာကိုတော့မဖတ်ဘူးရှင်းပြစမ်းလို့မေးတော့ကျွန်တော်ကဒါသိပ္ပံပြပွဲအတွက်မီးတောင်ပါလို့ပြောလိုက်တယ်သူကရှာလကာရေဘူးကိုညွှန်ပြီးဒါနဲ့မီးတောင်နဲ့လောင်းမလို့လားလို့မေးတယ်ကျွန်တော်ကဟုတ်ပါတယ်လို့ဖြေလိုက်တယ်အဲ့ဒီအချိန်မှာမစ်စစ်ကော်ဝဲကသူကကလေး6ရရှိတဲ့ခန်းမကိုဘုံဖောက်မလို့ထပ်ပြောတယ်ကျွန်တော်ကစိတ်ပြတ်သွားပြီဒါဘုံမဟုတ်ပါဘူးမီးတောင်ပါလို့ရှင်းပြတယ်မုတ်ဖုတ်ဆိုတာနဲ့ရှာလကာရေရောရင်အမြုပ်ပဲထွက်တာပါဒါပေမဲ့သူမကမယုံဘူးနောက်ဆုံးတော့ကျွန်တော်ကဆရာကိုခေါ်ခိုင်းလိုက်တယ်ဆရာရောက်လာပြီးမီးတောင်ကိုကြည့်လိုက်တာနဲ့ရေလိုက်တယ်ပြီးတော့ဒီနေ့သိပ္ပံပြပွဲရှိတာမသိကြဘူးလားလို့ပြောတယ်သူကတခြားကလေးတွေရဲ့စီမံကိန်းတွေကိုလည်းပြတယ်နေအောင်သုံးပြီးဖို့ဒုံးပြန်မော်တယ်အာလူဘက်ထရီတွေပြီးတော့မစ်စစ်ကော်ဝဲကိုကြည့်ပြီးဒါကိုကြည့်ပြီးဘုံလို့ထင်တာလားလို့ပြောလိုက်တယ်နောက်ဆုံးဆရာကကျွန်တော်မီးတောင်ကိုယူပြီးသွားရအောင်လို့ပြောလိုက်တယ်ဒါပေမဲ့အားကစားခန်းမရောက်တော့သိပ္ပံပြပွဲကပြီးသွားပြီကျွန်တော်မပြနိုင်တော့ဘူးနောက်ဆုံးပထမဆုကိုအာလူဘက်ထရီလုတ်တဲ့ကလေးရသွားတယ်နောက်နှစ်မှာတော့မစ်စစ်ကော်ဝဲရဲ့အုံနောက်ပုံစံကိုပြပွဲတင်လိုက်တယ်ဒါပေမဲ့အတွင်းမှာဘာမှမရှိတဲ့အလွတ်တစ်တာပဲအဲ့ဒီနှစ်မှာတော့ဆရာကကျွန်တော်ကိုပထမဆုပေးလိုက်တယ်